ကိုရီးယားနိုင်ငံမှာမြန်မာလုပ်သားတအူလုပ်ငန်းခွင်အတွင်းနှလုံးအောင်ပြီးလဲကျသိမ်းဆုံးမှုဖြစ်ပွားခဲ့တယ်လို့ကိုရီးယားမှာရှိတဲ့မြန်မာလူမှုအတိုင်းဝိုင်းကနေသိရပါဗျ။သိမ်းဆုံးသူဟာမြင်းကျန်မျိုးစားတီအသက်39နှစ်အရွယ်ကိုမျိုးနိုင်အေးဆိုသူဖြစ်ပြီးဧပြီ26ရက်မနက်9နာရီခန့်ကကိုရီးယားနိုင်ငံချွန်နမ်ပြည်နယ်ချောင်နမ်မြို့ဒန်ကုတက္ကသိုလ်ဆေးရုံကြီးမှာနှလုံးရက်ပြီးရုတ်တရက်ကွယ်လွန်ခဲ့တာဖြစ်တယ်လို့သိရပါဗျ။မြန်မာလူသားကိုမျိုးနိုင်အေးဟာဧပြီ26ရက်မနက်6နာရီခန့်ကကိုရီးယားနိုင်ငံချောင်နမ်မြို့မှာရှိတဲ့ဆေးရုံမှာပစ္စည်းတွေကိုကွန်တိန်နာပေါ်ကနေချနေစဉ်ရုတ်တရက်နှလုံးအောက်မောပန်းလာပြီးမူးလဲသွားတာဖြစ်ကြောင်းလူမှုကယ်ဆယ်ရေးထံကိုဖုန်းဆက်အကြောင်းကြားခဲ့ပြီးနှီးဆက်ရာဆေးရုံကိုပို့ဆောင်ကနှလုံးပြန်လဲလှုပ်ရှားလာဖို့ကြိုးစားလှုပ်ဆောင်ခဲ့ပေမဲ့နှလုံးပြန်လဲလည်ပတ်ခြင်းမရှိတော့ဘဲကွင်းလွန်သွားခဲ့တာဖြစ်တယ်လို့သိရပါဗျ။မြန်မာလူသားကိုမျိုးနိုင်အေးဟာကိုရီးယားနိုင်ငံကိုဒုတိယအကြိမ်ရောက်ရှိအလုပ်လုပ်ကိုင်းနေသူဖြစ်ပြီးကွင်းလွန်ချိန်မှာစနေ9နှစ်သားအရွယ်နဲ့10လသားအရွယ်သား2ဦးကျန်ရှိခဲ့ကြောင်းနောက်ထပ်တစ်နှစ်လောက်ကင်ပြီးပါကမြန်မာနိုင်ငံကိုပြန်ရောက်မယ့်သူဖြစ်ကြောင်းသိရပါဗျ။